တယောက်ရဲ့တန်ဖိုးပေါ့နော်လူတယောက်ရဲ့စွမ်းအားလူတယောက်ကအရန်လေးစားဖို့ကောင်းတယ်ဘယ်ကနေလာတာလဲဆိုရင်လူတယောက်ရဲ့ပြဿနာဖြေရှင်းနိုင်မှုသူ့ရဲ့ရုပ်ရည်လည်းမဟုတ်သူ့ရဲ့ပညာလည်းမဟုတ်သူ့ရဲ့ဘာဝစ်စင်ထားတယ်ဘယ်နေရာမှာနေတယ်ဆိုတာလည်းမဟုတ်ပေါ့လူတယောက်ရဲ့ဆွဲဆောင်မှုရှိဆိုရင်ပြဿနာကိုဘယ်လိုဖြေရှင်းလဲဆိုရဲအရေးချင်းပဲပေါ့နော်အဲ့တော့တကယ်တမ်းကျွန်တော်ဒီနေ့ပြဿနာဖြေရှင်းတဲ့အစဉ်၅စဉ်ကိုကျွန်တော်ပြပြချင်တယ်ဒါပေမဲ့တော်တော်များများ90%လောက်က level 2လောက်မှာပဲကျွန်တော်တိုင်ပတ်နေ only 5% လောက်ကပဲ level 5 ထိရောက်တယ်1000မှာတယောက်ကလောက်ပဲကျွန်တော် level 5ကိုရောက်တယ်အဲ့တော့ကျွန်တော်ပြန်ကြည့်ကြည့်အောင်ပြဿနာကိုဖြေရှင်းတဲ့ပုံစံတွေကွဲသွားတဲ့လူတွေရဲ့ဘဝတွေဘယ်လိုကွဲသွားလဲပေါ့အဲ့တော့ပြဿနာဆိုတာပါလေပြဿနာဆိုတာကကောင်းလားမကောင်းလားလူတိုင်းကတော့ပြဿနာမကြိုက်ဘူးပေါ့နော်ဖြစ်နိုင်အေးချင်းချင်းလေးပဲဖြစ်ချင်တယ်ပြဿနာမရှိဘူးတကယ်ပြောရင်ဘဝဆိုတာဝေးလာပြီဆိုကြတဲ့တည်တဲ့အထိကတော့ပြဿနာတွေအများကြီးပဲကြုံရပါကိုပြဿနာကိုဖြေရှင်းရမလို့လူများပြဿနာကိုဖြေရှင်းတဲ့လုပ်တွေဖြစ်သွားရလဲရှိပြဿနာဆိုတာကြုံရမှာပဲအဲ့တော့ level 1အနေနဲ့ပြဿနာဘယ်လိုကြုံလဲပေါ့နော်တော်တော်များများကဘာလဲဆိုပြဿနာဖြစ်ပြီဆိုရင်ခြေလက်ပန်းကျသွားတာပေါ့နော်ဘာကြောင့်မို့လို့ဒါကြီးကငါမို့လို့လာဖြစ်တာလဲဘာလို့ကျွန်တော်ကြီးပဲရိုက်ခတ်နေတာလောကတိုင်းကြီးပြဿနာကို solve မလုပ်တုံ့ပြန်မှုပဲလုပ်တယ်ပြဿနာကဘာဖြစ်လဲဆိုရင်ပုံမှန်ဖြစ်နေတဲ့ဘဝကြီးကိုဝင်ရောက်လာတဲ့ရန်သူကြီးလိုပဲအဲ့လိုမြင်တဲ့လူတွေအများကြီးပဲတကယ်စိတ်ထဲမှာကြတော့ဘာဖြစ်လဲဆိုရင်ငါ့ကိုကူပါအောင်ကယ်ပါအောင်ဘယ်ချိန်ဖះလာကယ်မလဲဘယ်ချိန်ဘယ်သူကလာကယ်မလဲဆိုပြီးတော့မျှော်လင့်နေတာရှိရပေါ့နော်တခြားလူလာပြီးတော့ကိုယ်အကြံပေးတာပဲဖြစ်ဖြစ်ပြောတာဖြစ်ဖြစ်လုံရင်တော့မှသူကဘာဖြစ်မလဲဆိုရင်မင်းတို့နားမလဲပါဘူးငါရဲ့ခံစားချက်ကိုမင်းတို့လည်းတရားကြုံမှုတာလည်းမဟုတ်ဘူးဆိုပြီးတော့ပြောနေတဲ့လူအများကြီးပဲပေါ့နော်တကယ်တမ်းသူတို့ရဲ့စိတ်ထဲမှာကဆူတောင်းနေတယ်ဒါကြီးကိုမြန်ပြီးပါတော့ဆိုပြီးတော့ဆူတောင်းနေပေါ့နော်တကယ်တမ်းဒီပြဿနာကနေဘာတင်ယူမလဲဆိုတာမစင်စားအောင်ပြောရင်တော့ပြဿနာရဲ့ကြီးကျုံလေးဖြစ်နေတာပေါ့နော်ပြဿနာကိုတုံ့ပြန်ရင်းနဲ့ခြေနေကိုလည်းပြောင်းလဲလို့မရတဲ့ဘဝရဲ့လောကဒဏ်အောက်မှာပြပြဝင်နေတဲ့လူသားတယောက်ဖြစ်နေတာပေါ့နော်ဒါကျွန်တော်က level 1ပေါ့နောက်တစ်ခုကဘာလဲဆိုရင်ပြဿနာတစ်ခုတွင်အဖြေရှာတဲ့လူပေါ့နော်သူတို့နားတော့လေတယ်ပြဿနာတွေဆိုတာကြုံရမှာပဲပေါ့နော်တစ်ခုပြီးတစ်ခုရောက်လာတယ်ပေါ့နော်ပေါ်ရန်ဖြည့်ရှင်းမှုတွေနဲ့ပဲဖြတ်တန်းနေတဲ့လူလို့ပြောလို့ရတယ်ပေါ့နော်အဲ့တော့ဘာလဲဆိုရင်နီလန်းတစ်ခုမအောင်မြင်ဘူးဆိုရင်နောက်နီလန်းတစ်ခုပြောင်းလိုက်တယ်ပေါ့နော်ကိုပြောလိုက်တဲ့စကားကမပေါက်ဘူးဆိုရင်စကားလေဟန်စကားလုံးပြောင်းပြီးတော့ပြောတာရှိတယ်ပြောရမယ်ဆိုရင်တော့အပေါ်ရန်ပဲလှုပ်ခါနေတဲ့လူမျိုးပေါ့နော်သူတို့ကပြဿနာတွေဖြည့်ရှင်းနေတာမဟုတ်ဘဲနဲ့အဲ့ပြဿနာရဲ့အရင်းမြစ်တွေကဘာလဲဆိုတာကိုမစဉ်းစားမိဘူးပေါ့နော်ဟောဒီနေ့အောင်နဲ့ရန်ဖြစ်တယ်နောက်နေ့နီနဲ့ရန်ဖြစ်တယ်ဒီလို့မကောင်းဘူးနောက်လို့ကိုပြောင်းသွားတယ်ဒီနေ့ဒီရီးစားနဲ့အဆင်မပြေဘူးနောက်ရီးစားထားတယ်နောက်ရီးစားလည်းအဆင်မပြေဘူးဒီအိမ်ထောင်အဆင်မပြေဘူးနောက်အိမ်ထောင်ရောက်တော့လည်းအဆင်မပြေဘူးအဲ့တော့ပြဿနာတွေကသူ့ရဲ့ပြဿနာမဟုတ်ဘူးပြဿနာရဲ့အရင်းမြစ်ကိုမသိသေးဘဲနဲ့အပေါ်ယံတုံ့ပြန်နေတဲ့အဆင့်မှာပဲကျွန်တော်ရှိရပေါ့နော်သူတို့အမြဲတမ်းမေးတယ်ပေါ့နော်ငါတခုခုမားနေလားပေါ့ဒါပေမဲ့မေးတာဒါပေမဲ့ဘာဖြစ်လဲဆိုရင်အရင်တက်ပြားဟောင်းကြီးအတိုင်းပဲဆက်လုံနေမသိလိုက်မသိတာကိုယ့်ရဲ့အတွေးထောင်ချောက်ထဲမှာပဲကြီးကြုံထဲမှာပဲဖြစ်နေတယ်အဲ့တော့တန်တရားထဲမှာကိုလှုပ်ရိုးလှုပ်ထုံတိုင်းအမားဟောင်းတွေကိုခဏလှုပ်နေတဲ့လူတွေအများကြီးရှိတယ်ဒါကဘာလဲဆိုရင်ပြဿနာတစ်ခုကြုံလာရင်ကြုံရတဲ့ဒုတိယအဆင့်ပေါ့နော်အဲ့တော့ level 3ဆင့်မြောက်ဖြည့်ရှင်တဲ့လူကြတော့ပြဿနာကိုလက်ခံလိုက်ပြီပေါ့နော်နိုးထခြင်းရဲ့လမ်းစာလို့လည်းပြောလို့ရတယ်။အော်ငါမသိခြင်းပဲဆိုတော့ကိုယ့်ရဲ့ personal growth ရဲ့လမ်းစာလို့လည်းပြောလို့ရတယ်ပေါ့နော်။ဒုက္ခလို့မတွေးတော့ဒီ problem တွေကအလိုလိုနေဖြစ်လာတာမဟုတ်ဘူး။ green set ဆိုတာတွေ့လာတယ်။ကိုယ့်ရဲ့အဲ့ green set တွေကိုကျွန်တော်စဉ်းစားနိုင်တယ်။ bike pattern တွေကိုပြန်စဉ်းစားနိုင်တယ်တော့ငါဘာကြောင့်မလို့ဒီလိုမျိုးကြီးခဏပြောနေတာလဲပေါ့နော်။ဒီလိုမျိုးကိုယ့်အတွင်းထဲကိုကိုယ့်မှန်တစ်ချက်ကိုကြည့်ပြီးတော့ကိုယ့်ရဲ့ညစ်ညမ်းနေတဲ့စိတ်ဓာတ်တွေမကောင်းတဲ့အကျင့်တွေကိုကျွန်တော်ဖြေနိုင်တဲ့အချိန်လာပြီဆိုရင်တော့ကျွန်တော်တို့ကနိုးထတဲ့အချိန်လို့ပြောလို့ရတယ်ဒီချိန်ဒီပြဿနာဖြေရှင်းဖို့အတွက်ကိုယ့်ရဲ့အတ္တကို short ချပြီးတော့ next level သွားနိုင်တဲ့လူလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်တို့အနေနဲ့အပေါ်ယံဟန်ဆောင်ထားတဲ့ဟာတွေကိုတစ်ချက်ချင်းခွာချတဲ့အချိန်နဲ့ပြောလို့ရတယ်အဲ့ဒီချိန်ဒီအနာကျင်ဆုံးအချိန်ဖြစ်တယ်ပေါ့နော် level 4ပေါ့နော်ပြဿနာတွေကိုစနစ်တစ်ခုနဲ့ဖန်တီးလိုက်တယ်ပေါ့နော်ကိုယ်တိုင်ဒီဇိုင်းတစ်ခုဖန်တီးလိုက်တယ်ပေါ့ဥပမာပြောရမယ်ဆိုရင်ကျွန်တော်တို့တော်တော်များများအချိန်ဆွဲကြတယ်ပေါ့ကိုတကယ်လောက်ရမယ့်ဟာတစ်ခုဆိုရင်အချိန်ဆွဲတယ်မလောက်ချင်ဘူးတစ်ခုနဲ့အစားထိုးလိုက်တဲ့ဟာအများကြီးကြုံရတယ်အဲ့လိုပြဿနာမျိုးကြုံနေပြီဆိုရင်ဘာလုပ်ရမလဲဆိုရင်တကယ်ကို system စဉ်းစားတဲ့လူကဘာလဲဆိုရင်ပတ်ဝန်းကျင်တစ်ခုကိုဒီဇိုင်းပြန်လုပ်လိုက်တယ်ဖြစ်နိုင်တယ်ဆိုရင်ဖုန်းတွေကိုဖယ်ထားလိုက်တယ်ကိုညင်းလို့မရဘဲနဲ့လုပ်ကိုလုပ်ရမယ်ပတ်ဝန်းကျင်မျိုးကိုသွားရောက်အောင်သွားလိုက်တယ်ပေါ့နော်ဘာလို့ဆိုရင်ဒီပတ်ဝန်းကျင်ကိုပြောင်းမလိုက်တာကိုယ့်ရဲ့နေထိုင်မှု
စဉ်းစားပုံတွေးတဲ့ပုံပြီးပေါင်းတဲ့လူကိုပြောင်းလိုက်တဲ့အချိန်တိုင်းကိုပြဿနာတစ်ခုဖြေရှင်းလို့ရတယ်နောက်ဥပမာတစ်ခုပေးကြည့်မယ်ပေါ့နော်လုပ်ငန်းရှင်တွေဆိုရင်လည်းဒါဝန်ထမ်းပြဿနာကကျွန်တော်တို့စိတ်အညစ်အဆုံးဖြစ်တယ်ပေါ့နော်လူခန့်လိုက်တယ်ပြောတဲ့တုန်းကတစ်မျိုးလုပ်တဲ့အချိန်ကတစ်မျိုးတို့မှလည်းအရင်အားကိုးတဲ့လူတွေကျွန်တော်တို့ထွက်သွားတယ်ဒီလိုမျိုးဖြစ်ပြဿနာတွေကြုံရတယ်ပြဿနာကြုံရတဲ့အချိန်မှာကျွန်တော်တို့စဉ်းစားရမယ် system design စဉ်းစားတဲ့လူကဘာဖြစ်လဲဆိုရင်ကျွန်တော်လူချင်းတဲ့ quality ရှိတဲ့လူတွေအတူလူတွေကိုလက်ခံလို့ရတဲ့အနေထားပဲစီးတယ်စီးတားထားတယ်ပေါ့နော်ဒီစီးကြော်ရင်ဆိုရင်ဘယ်လိုဒီစီးမကြော်ဘူးဆိုရင်ဘယ်လိုမျိုးအဲ့တော့ဒီလိုမျိုးဝန်ထမ်းတယောက်က2နှစ်ဖြစ်လာပြီဆိုရင်ဘယ်လိုမျိုး3နှစ်ဖြစ်လာပြီဆိုရင်ကျွန်တော်ဘယ်လိုသူလိုချင်တဲ့ဟာပါကိုလိုချင်တဲ့ဟာပါဆိုပြီးတော့ interview question တွေကို data design လုပ်ထားတာမျိုးဟုတ်လား performance evaluation တွေကိုကျွန်တော်လုပ်တယ်ပြီးရင်သူနဲ့ကိုနဲ့အနာဂတ်မှာသူ့ရဲ့တိုးတက်မှုနှုန်းကိုပြန်လဲဆွေးနွေးတာမျိုးတွေ design လုပ်ထားတယ်အဲမျိုးတွားမယ်ဆိုရင်လည်းကျွန်တော်တို့အစားထိုးလို့ရနိုင်မယ်စနစ်တစ်ခုကိုတည်ဆောက်ထားတယ်ဒါကဘာလဲဆိုရင် design လုပ်တတ်တဲ့လူနဲ့မလုပ်တတ်တဲ့လူပေါ့နော်ခံစားချက်ပုံမှာမူတည်ပြီးတော့တုံ့ပြန်တဲ့ဒုတိယ level ဆိုရင်တော့ဘာဖြစ်မလဲဆိုရင်နောက်တစ်ယောက်သွားရင်နောက်တစ်ယောက်လာမှာပေါ့ဟုတ်လားနင်သွားရင်အဲ့လိုမျိုးတွေးတာအထက်တကယ်ကျွန်တော်တို့ ਨੇ လက်တွဲလုံးမယ် right people ကဘယ်လို quality ရှိတဲ့လူမျိုးလဲဆိုတာကိုသူလေ့လာတယ်ပေါ့နော်ဇာရိတာကဘယ်လိုအကျင့်ကဘယ်လိုဘယ်တော့မှအပေါ်ယံဖြစ်တဲ့စွမ်းဆောင်ရည်နဲ့ certificate တွေနဲ့အလုပ်အတွေ့အကြုံပဲဘယ်တော့မှမကြည့်တော့ဘာကိုကြည့်ရလဲဆိုလူတွေရဲ့စိတ်နေစိတ်ထားကို design လုပ်တတ်ပြီးတော့စစ်ဆေးတတ်တဲ့လုပ်ငန်းရှင်တယောက်ဖြစ်လာပြီဆိုရင်တော့ဝန်ထမ်းပြဿနာတွေပိုနေလာဒါပါလဲဆိုရင်ဒီပြဿနာကိုဖြေရှင်းတဲ့နည်းပေါ့နောက်ဆုံး level 5ကတော့တော်တော်ရှားတဲ့ပြဿနာကိုဖြေရှင်းနိုင်တဲ့လူလို့ပြောလို့ရတယ်။သူပြဿနာကိုဖြေရှင်းတာမဟုတ်တော့ပြဿနာကိုရှာတဲ့လူတော့ပြောလို့ရတယ်။ပြဿနာကိုသုံးပြီးတော့ပါဝါအနေနဲ့သုံးသွားတဲ့လူတွေပေါ့နော်။ကျွန်တော်အများကြီးမပြောလို့ဘူး။ကျွန်တော်ရဲ့လူနေမှုဘဝအကုန်လုံးပြောင်းလဲလုပ်ခဲ့တဲ့ Elon Musk ကိုကျွန်တော်ပြောပြချင်တယ်။ Okay EV ကားတွေလူမှလက်မခံတဲ့အချိန်ပေါ့။ EV ဆိုတဲ့ဟာဒီအယုတ်ကားလိုမျိုးပဲဆိုတဲ့အချိန်မှာသူဘာကြောင့်မလို့ဒီ EV ဆိုတဲ့ပြဿနာကိုသူစိန်ခေါ်လိုက်တာလဲဆိုရင်မဖြစ်နိုင်တဲ့ပြဿနာအရင်ဖြေရှင်းလို့မရတဲ့ပြဿနာကိုစိန်ခေါ်လိုက်တာနဲ့အတူတူပဲပေါ့အဲ့ဟာကိုဘာကြောင့်မလို့ရည်ရွယ်ချက်ရှိယူလိုက်လဲလို့ပြောရင်အနာဂတ်ကြရင်နေအောင်စွမ်းအားနဲ့ကျွန်တော်တို့ကားတွေသုံးမယ်ဆိုရင်ပိုပြီးကောင်းလာမယ်လူနေမှုအဖွဲ့အစည်းကလည်းပိုကောင်းလာမယ်တဘာဝအတွက်လည်းကောင်းတယ်ဆိုတဲ့ခံယူချက်တူမှရှိရပေါ့နော်ဒါကြီးကမဖြစ်နိုင်ဘူးအဲ့ချိန်ခါတော့လွန်ခဲ့တဲ့10နှစ်15နှစ်တုန်းကပေါ့နော်အဲ့လိုမျိုးဆိုတဲ့အချိန်မှာဒါပေမဲ့ရအောင်လုပ်မယ်ဆိုပြီးတော့ဒီအခက်ခဲကိုနှစ်ဖူးတွေတူတွေရင်ဆိုင်လိုက်တယ်ပေါ့နော်ပြဿနာကိုလောင်စာအနေနဲ့ပြောင်းလိုက်တဲ့အချိန်ကြရင်တကယ်ကိုမဖြစ်နိုင်ဘူးဆိုတဲ့ဟာတွေကိုဖြစ်လာအောင်ကျွန်တော်လုပ်နိုင်တယ်ပေါ့နော်အရင်လေးစားရတဲ့ပုံကိုယ်တစ်ခုလို့ပြောလို့ရတယ်သူကိုယ်တိုင်ဒုံးကြီးတွေကိုကိုယ့်ရဲ့ပတ်စံနဲ့ဘန်းလုပ်ပြီးတော့ဒုံးပြန်ကိုပြန်ပို့ပြီးပြန်ရအောင်လုပ်လာတဲ့စနစ်တစ်ခုကိုသူဖန်တီးနိုင်ခဲ့တဲ့ဆိုတဲ့ဟာကိုလည်းပြန်ကြည့်ပါဦးတကယ်တမ်းပြဿနာကိုပါဝါအဖြစ်ပြောင်းနိုင်တဲ့ level က1000မှာကျွန်တော်တယောက်လောက်ပဲရှိဒါကဘာလဲဆိုရင်အရန်ရှားတဲ့ကျွန်တော် quality တခုလည်းပြောလို့ရတယ်အဲ့တော့ကိုယ့်ဘဝမှာပြဿနာကိုပါဝါအဖြစ်ပြောင်းနိုင်နေဆိုရင်ကြီးကျယ်မြင့်မားတဲ့ဟာတွေကိုအများကြီးလုပ်နိုင်တယ်လူတစုလည်းပြောင်းလဲနိုင်တယ်လို့အဖွဲ့အစည်းကိုလည်းပြောင်းလဲနိုင်တယ်ပြောင်းနိုင်မယ်ဆိုတော့ကျွန်တော်တို့ရဲ့လူတိုင်းဝိုင်းတစ်ခုလူသားမျိုးနွယ်တစ်ခုလုံးတော့ပြောင်းလဲနိုင်တယ်ပါဝါပေါ့အဲ့တော့ပြဿနာကိုဘယ်လိုမြင်တဲ့ပုံမှာမူတည်အဲ့တော့ကျွန်တော်ခုနပြောလို့ပဲပြဿနာကိုတုံ့ပြန်ပြီးတော့ပြဿနာကိုအပေါ်ယံဖြေရှင်းနိုင်တဲ့လူတော်တော်များများ90%တော့အဲ့မှာတိုင်ပတ်တယ်တချို့ကျတော့လည်းကိုသုံးတတ်တယ်9%လောက်ကပဲ personal တိုးတက်ဖို့အတွက်အတိတရားလေးရှိလာတယ်နိုးကြားလာတယ်ပေါ့နော်တကယ်တမ်း very very few ပေါ့နော်1 to 2% လောက်ကပဲဒီလိုမျိုး90လုံးမှာလိုအပ်တယ်လို့ပြောင်းရွှေ့ပြီးတော့ဖန်တီးနိုင်တဲ့လူတွေဖြစ်တယ်အဲ့တော့လူတယောက်တော်တယ်လူတယောက်ကတကယ်ကိုလေးစားရတယ်အားကြရတယ်ဆိုတာသူပြဿနာကိုဖြေရှင်းတဲ့ပုံမှာပဲမူတည်ရပေါ့နော်ပြဿနာကိုဘယ်လိုချင်းကပ်လဲပေါ့အဲ့တော့ဘဝဆိုတာဒုက္ခပဲမွေးတာနဲ့တည်တဲ့ခြားမှာဒုက္ခဆိုတာရှိတယ်အဲ့တော့ဒုက္ခတွေနည်းအောင်မလုပ်ရမလဲဆိုရင်ပြဿနာတွေကိုပြဿနာလို့မမြင်ဖို့လိုရတယ်အဲ့ဒါအရေးကြီးဆုံးပဲပြဿနာကောင်းလားပေါ့နော်ပြန်စဉ်းစားကြည့်မိတ်ဆွေတို့ကျွန်တော်တော့ပြဿနာကောင်းတယ်လို့ထင်တယ်တကယ်ပြဿနာလောင်စာစီလို့ပဲကိုယ့်ရဲ့လေကတစ်လို့ပဲကျွန်တော်မြင်တယ်ပတ်စံလည်းမဟုတ်တော့ကျွန်တော်ပြောပြဿနာကြီးဖြေရှင်းနိုင်တယ်ဆိုရင်ကိုယ့်ရဲ့အကျိုးပြုမှုပေါ့ impact တခုဖြစ်သွားတယ်ကိုဘယ် level မှာရှင်းတန်နေလဲဆိုတာဖြစ်သွားတယ်အဲ့တော့ဘယ်တော့မှစီးပွားရေးလုပ်တယ်ဆိုတာကပတ်စံရှာဖို့မဟုတ်စီးပွားရေးလုပ်တယ်ဆိုတာပြဿနာဖြေရှင်းဖို့ဒီပြဿနာကြီးကိုဖြေရှင်းနိုင်တယ်ဆိုရင်ကျွန်တော်တို့ကကျွဲကူးရေပါတစ်ခုအနေနဲ့ကျွန်တော် reward လုပ်ပါတယ်တူတူပဲအဲကြောင့်မလို့အလုပ်လုပ်ကြတယ်တွေးကြတယ်လူလောကကိုရောက်လာတယ်ဆိုရင်ကိုဘယ်ပြဿနာကိုပျော်ကြီး
ဖြည့်ရှင်းမလဲဆိုတဲ့ပုံမှာဦးတည်တယ်အဲ့တော့ဘယ်တော့မှမထင်ပါနဲ့ဘာကြောင့်ငါကြီးပဲခံနေရတာလဲလို့ဒုက္ခငါပဲကြာနေတာပဲလို့ဘာမှပြောင်းလို့မရအဲ့ဟာဒီဘာဖြစ်လဲဆိုရင်တော့မာယွန်းစွာထင်မြင်ခြင်းဖြစ်တယ်တကယ်ကျတော့အဲ့လိုမဟုတ်ပါဘူးဉာဏ်ကိုလွှာသုံးတတိကိုသုံးပြီးတော့ကျွန်တော်တို့ကကြော်လွှာလို့ရတယ်ပေါ့နော်ဒီဟာကိုကြော်လွှာနိုင်သွားပြီဆိုရင်တော့ဒါတကယ်ဒီလောကီလောကုတ္တရာနှစ်ခုလုံးကိုကြော်နိုင်တဲ့လူဖြစ်သွားမှာပေါ့နော်အဲကြောင့်မလို့ဒီဒုက္ခတွေကိုဖယ်ရှားနိုင်သွားပြီပေါ့နော်စိတ်တုံ့ပြန်မှုတွေလျော့သွားပြီဆိုရင်တော့တကယ်ကိုစိတ်ချမ်းသာတဲ့ခြင်းပေါ့နော်တကယ်မြင့်မြတ်တဲ့စိတ် level တခုရောက်မယ်လို့ကျွန်တော်ထင်တယ်အဲကြောင့်မလို့ပြဿနာတွေဖြေရှင်းနိုင်တဲ့လူဖြစ်ပါစေပေါ့နော်ကျေးဇူးတင်ပါတယ်